B ပေါ့နော် B ဘွက်ကဒါတင်နေပြီးတော့ဒီဘက်မှာလည်းဒါအလုပ်ညာအတွက် stress လောက်ရတယ်ဆိုတော့အဲ့အချိန်ကြီးမှာဘယ်လိုမျိုးလေးတွေရှိခဲ့သေးလဲကိုယ်ဟိုအဲ့အချိန်ကြီးတုန်းကဆိုရင်ကျွန်တော်ပန်နေကျွန်တော်ဇော်ကြည့်တယ်ပေါ့နော်သူတို့တော်တော်များများဆိုရင်တော့တိကြရဲအခုဆိုရင်ကျွန်တော်ကျွန်တော်ချေချာပြိတ္တတွေဆိုလို့ရှိရင်ကျွန်တော်နဲ့ကြာမိသားစုတော့တော်တော်များများဖြစ်ကြတာပေါ့နော်ဘာဖြစ်ဆိုတော့ကျွန်တော်နေကတယောက်နဲ့တယောက်က close ဖြစ်ကြတယ်သူတို့ရဲ့အဲ့ close ဖြစ်တာခုနကစကားရဲ့ဟာအစားကြီးမဆိုဘူးပေါ့နော်ဆိုတော့သူတို့ရဲ့ comment တစ်ခုချင်းစီမှာကျွန်တော်ကလည်းကျွန်တော်ရဲ့ comment တစ်ခုချင်းစီရှိရတော့ကျွန်တော်တို့ကတယောက်နဲ့တယောက်ရင်းနှီးကြတယ်ပေါ့နော်ဆိုတော့ဟိုကျွန်တော်ရှိမှလုပ်ခဲ့တဲ့အရာတွေသူတို့အကုန်ပြီးကြတာပေါ့နော်ဒါပေမဲ့အခုအထက်မိတဲ့အရာတစ်ခုဆိုလို့ရှိရင်ကျွန်တော်အရှိမှ struggle လုပ်ရတာဆိုလို့ရှိရင်ဟိုဥမာဟိုမိဘကတော့ဟိုပညာရေးကိုတော့အကောင်းဆုံးဖြစ်စေချင်တာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကလည်းဒီလုပ်ကိုယူတော့ဒီဘက်မှာလည်းပြန်ပြီးတော့တစ်ဖက်ပြန်ကြိုးစားပေါ့အဲ့လိုအခက်အခဲတွေရောရှိခဲ့တာပေါ့နော်ဒါပေမဲ့အခုချိန်မှာဒါပညာရေးကလည်းမိဘတွေဖြစ်စေခြင်းနဲ့နိုင်ဖြစ်သွားပြီဆိုတော့မိဘတွေလည်းစိတ်ချမ်းသာကိုယ်လည်းစိတ်ချမ်းသာတယ်အဲ့တော့လောက်ကတာကိုယ်တော့ပို့ပြီးတော့ရှေ့တန်းတက်အတိုင်းတက်တိုင်းပို့ပြီးအားရှိရပါပေါ့နော်ဟုတ်ဟုတ်တယ်ကျွန်တော်ကစမှာကျွန်တော်ကိုရွေးချယ်ခိုင်းတယ်ဒါပေမဲ့ကျွန်တော်လုံးဝလက်မလှုပ်ဘူးလို့ပြောခဲ့ဘူးလေပေါ့နော်ဆိုတော့ဒီလောက်ဆက်လို့မလားဟိုပညာရေးကိုပဲလက်လှုပ်မလားဆိုပြီးchoice လောက်ခိုင်းတဲ့အချိန်ကြီးရှိခဲ့တယ်။ဒါပေမဲ့ကျွန်တော်ဘယ်တော့မှကျွန်တော်ကအဲ့တော့နည်းတော့လောပါကြီးရယ်ငယ်တဲ့အရွယ်မဟုတ်လို့လားမသိဘူး။လုံခဲ့တဲ့ငယ်တဲ့အရွယ်ဆိုမှလည်းလုံခဲ့တဲ့နှစ်3နှစ်လောက်ပေါ့နော်3နှစ်4နှစ်လောက်ပေါ့။ဟောဆိုတော့ဟိုအဲ့အချိန်မှာကျွန်တော်ပြန်စဉ်းစားရပေါ့နော်။ဒီဘက်ကိုရွေးပြီးသွားလို့ရှိရင်လည်းဒီပညာရေးမရှိလို့ဆိုရင်ကျွန်တော်မလုံးပါလေ။ကျွန်တော်ရဲ့ကျွန်တော်ဘလို့အတွေးခေါ်ရင်လည်းကျွန်တော်ရက်တည်မလဲပေါ့နော်။ဘလို့ရှင်သန်မလဲပေါ့။အဲ့တိုင်းနဲ့ကျွန်တော်ပြန်တွေးရယ်။ဆိုတော့အသက်ကြီးရဲ့အရွယ်ရောက်မှကျွန်တော်နောင်တမရချင်ဘူးပေါ့နော်။ဆိုတော့အခုချိန်ကြီးကပို့ပြီးတော့အရင်တက်အခုအားဆိုင်နေတာနှစ်ဆလောက်ပို့အားဆိုင်လိုက်ရင်ရရှိမှာဒီလိုအချိန်ကြားလို့ရှင်ဟိုယုံကြည်မှုရှိရှိနဲ့ကျွန်တော်ပြောနိုင်ပြီလေဆိုတော့အဲ့ချိန်မှာတော့မရွေးဘူးကျွန်တော်နှစ်ခုလုံးလုပ်မယ်ဆိုပြီးတော့အဲ့ရဲ့စိတ်တွေနဲ့ခိုင်ကြလို့ရှင်ကိုယ့်ဘာကိုအဲ့ရတယ်မှာလဲတော့ရက်တည်ရှိရပါဘောနော်ဒါပေမဲ့အဲ့ချိန်ဒီမှာလည်းမိဘတွေမသိအောင်တော့နေရတာပေါ့အဲ့လိုမျိုးဟိုလုတ်ခဲ့တဲ့ရက်တည်ရောရှိရပါဘောနော်ဒါပေမဲ့အခုချိန်မှာကျွန်တော်တို့ကဖြစ်ပြီလားဆိုတော့မဖြစ်သေးပါဘူးဒီလမ်းကြောင်းပေါ်ပြေးဖို့အတွက်ခြေချဖို့အတွက်ကိုရှိမှနောက်မှဟိုဘယ်လိုပြောရမလဲရှုံးလုံးအိုင်ကြီးကိုဖျက်ရတဲ့အရာတွေပေါ့နော်အခုတော့ပြေးခွင့်ရပြီပေါ့အခုအဲ့ feeling လေးရှိရပါဘောနော်အခုတော့ဘာပြောကိုယ်တိုင် choice လုပ်လိုက်တဲ့အရာကိုတော့မှန်ကန်တယ်လို့ဟိုထင်တယ်ပေါ့နော်ဟုတ်ဒီဘက်နေရာတော့ဒါလိမ့်မှလို့သတ်မှတ်တာမျိုးတော်တယ်တော့လိမ့်မှလားအဲ့လိုမျိုးတော့သတ်မှတ်ခံချင်တာပေါ့ဒါပဲဘာပဲပြောမိသားစုလေအခုချိန်မှာကိုကြောင့်စိတ်ချမ်းသာတယ်ဆိုတော့ဟိုကျွန်တော်အမြင်ဆုံးဆူတောင်းနိုင်ပေါ့နော်အာကျွန်တော်အမြင်နဲ့ဘုရားမှာဆူတောင်းတာဆူတောင်းနိုင်ကျွန်တော်၃ခုပေါ့နော်ဟိုမိဘဂုံယူအားထားတဲ့လူတယောက်ဖြစ်ပါစေပေါ့နော်ပြီးတော့ဆရာသမားတွေဟိုစူးစမ်းဆရာသမားတွေဂုံယူရတဲ့တပည့်တယောက်ဖြစ်ပါစေပေါ့အခုတော့နောက်တစ်မျိုးတိုးလာပြီပေါ့နော်ပရိသတ်တွေချက်တဲ့အဲညူပညာသမားတယောက်ပေါ့နော်တရုတ်ဆောင်ကောင်းတယောက်ဖြစ်ပါစေဆိုတော့စိတ်ကလေးတော့စိတ်အငြင်းနဲ့ဆူတောင်းခဲ့ပေါ့နော်ဒါလေးတရားအခုချိန်မှာတော့ဟိုဖြစ်တော့ဖြစ်လာပြီပေါ့နော်တဖြည်းဖြည်းဒါပေမဲ့ထပ်ပြီးတော့အရှိရောက်လာအောင်တော့ထစူးစမ်းပါပေါ့ဟုတ်အဲအခုချိန်အထိပေါ့နော်ဟိုကျွန်တော်ကိုဒါပါပြောကျွန်တော်အဖေနဲ့မေဆိုတာဟိုလမ်းကြောင်းကောင်းပေါ်တစ်ခုကိုရောက်နိုင်အောင်ကိုပိုင်ဆုံးဖြတ်နိုင်ခွင့်တွေကိုပိုင်စင်စင်တုံးတတ်နိုင်ခွင့်တွေကိုပိုင်အုံနှောင့်နဲ့ကိုပိုင်ရေချင်းနဲ့ရောက်အောင်ဒါကျွန်တော်ကိုမွေးထုတ်ပေးခဲ့ပါရယ်ပေါ့နော်ကျန်တဲ့အပိုင်းကတော့ကျွန်တော်စူးစမ်းမဲ့ပိုင်းဆိုတော့ကျွန်တော်အကြောင်းဟိုကျွန်တော်မိပါရင်ကျွန်တော်ပြိတ္တတီးကျွန်တော်ဆရာသမားတွေကျွန်တော်ရဲ့ပတ်ဝန်းကျင်တွေအကုန်လုံးကိုဟိုဘာပဲပြောကျွန်တော်ကြောင့်ဂုဏ်သက်စေချင်တယ်ပေါ့နော်အဲ့အတွက်တော့ပိုပြီးအားဆိုင်အောင်ပါပါခုနပြောဆိုလို့ကျွန်တော်ဖြစ်ပြီလားဆိုတော့မဖြစ်သေးပါဘူးကျွန်တော်တို့အများကြီးလိုပါသေးတယ်အခုမှရှောက်ခွင့်ပေးလိုက်ပြီပေါ့နော်ဆိုတော့ကျွန်တော်ပြေးနေပါတယ်လောလောဆယ်တော့ပြေးနေရလမ်းမှာပဲခလုံးမတိုက်အောင်တော့ကျွန်တော်ဂရုစိုက်နေပါတယ်ဟုတ်